那个制造机也不管我嘛，你看。我带你去练。嗯。TV上你看，哎，转转很行。哎，转转很行。你有新的 iPhone 吗？嗯。嗯。没有。可以的。他把老师拿来，可以呢，就给你拿来。啊？嗯，可以啊。你到里面清空一下，然后就找马来咪咪高。啊，弟弟，喏，来先杀一点呢。你来看嘛。哦，哎，叫人定嘅，过来做工回来没？回来比较嘛。哎，喏 ，education support 好，给你落来没？IQ 安定嘅高龄照顾回来没？你懂吗 ？Education support 出来，我给你留来没？哎，留来的看嘛，所以把呀，把对面的所以，哎你妈，喏，啊把先进的定岗啥的对没？哎，澳新华，澳新华的看嘛，所以把对面的说，喏 ，Weekly lesson， 你妈 Internet 里先的说对没？哎，老古是要啥的呢？大家把这个，喏，还有要把面说 We。ฟิบเดียววะวิฟิบเดียวเคลียร์จบเลยเนาะวิซิซี่อ่ะตะบัดอยู่ပြီးတော့ထည့်လာပါတော့วิซิซี่วิซิซี่เคลียร์လို့ရတယ်မဲမဲเนาะวิฟิบเดียวเคลียร์လို့ရတယ်เคลียร์လို့ရတဲ့အခါမှာဆိုရင်ပတ်စင်တင်ကားတာတွေတွေ့เนาะไอ้นี่มาเนาะมาญาวาซารุอังกฤษซารุไอ้ภาษาอูดิเนาะไปได้ล่ะတွေ့တယ်အဲ့ဗမာစာပါကြည့်ရမယ်ဆိုတော့ဗီဒီယို20တိုင်းနဲ့တက်ပြီးကိုကြည့်မယ်အင်္ဂလိပ်စာကပြန်ပြီး revise လုပ်ပါမယ်เนาะဗီဒီယို3ကိုပြန်ကြည့်ရမယ်နောက်သင်ချားပါသားဒါဗမာပြည်မှာရှိတဲ့သင်ခန်းစာလေးဗီဒီယို20တိုင်းနဲ့တက်ပြီးကိုကြည့်မယ်နောက်က physicsrevise ပြန်လုပ်မယ်ဗီဒီယို1နဲ့2ကြည့်မယ် chemistry လည်း revise ပြန်လုပ်မယ်ဗီဒီယို1နဲ့2နဲ့ကြည့်မယ် biology ကဗီဒီယို15ကိုကြည့်မယ် economics က revise ပြန်လုပ်မယ်ဗီဒီယို1နဲ့2ကိုကြည့်မယ်ဒါကဘာလို့လဲဘာမှဒီမှာရှိတဲ့သင်ခန်းစာတွေအဲ့တော့ international သင်ခန်းစာနဲ့ပတ်သက်လို့ဒီပတ်သင်မှာ math နော် similarity ဗဒန်တူချင်းဆိုတဲ့သင်ခန်းစာကိုသင်မယ်ဒါသင်ခန်းသင်ချသင်ခန်းစာအဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုကိုကြည့်မယ်ยาไนเทนเวลาลูกเรียนติงหาดาโอ้ยอมมาโดยอมลาปีกว่าไปได้แล้วเรียนปุ๋ยแล้วเรียนปุ๋ยอ่ะนะเรียนป้าปุ๋ยกระดาษเนี่ย
့သူကသူ့အမေရကိုမြေပြင်ဘဝမှာရှိတယ်။ဒါကိုအိမ်ပုံသာတွေ့တဲ့ပုံစံကြီး၊အစာရတွေ့တဲ့ပုံကြီး၊အချောင်းပုံစံကြီး၊မြို့ရပတ်တဲ့ပုံစံကြီး၊ရောက်ပုံကိုထည့်တာလေးအကုန်လုံးကပုံစံကြီးရက်ပုံကြီးတာ။အဲ့တော့ဘူလာရှိတဲ့ပုံတွေပါဆိုပြီးတော့လည်းသေးရောက်လို့တဲ့ပုံကြီးချက်တယ်၊ထိုးတဲ့ချက်တယ်။အဲ့ဒါကတော့ဒီလိုသေးဖို့ပေါ့။This is called a scale for the plan and the size for the enlargement of the RFID. The scale can be completed by the finding the ratio of the length in the plan to the corresponding length in the origin. For example, the block of the length are 120 meters long, represented by the length of the 12 meters on the plan. The scale is a 12 meters ratio 120 meters, 120 meters ratio 120,000 meters. In that way, now, 120 meters ratio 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 120 meters ratio
အဲ့ဒီမှာမြေပြတိုင်းကိုမြေပြတိုင်းတကယ်လက်ရှိရှိတဲ့မြေပြတိုင်းနဲ့ဆက်ပေါ်တာတာတဲ့မြေပြတိုင်းဟောဒီဒီမော်ဒယ်လိုက်ပေါ့ဒီရဲ့တော့လိုက်ပေါ့ဒီမော်ဒယ်လိုက်ပေါ့ဟုတ်ပါအဲ့တော့မိသားစုကိုပုံစံကျလို့တဲ့အခါမှာတုံးကပြောင်းသွားလို့လာတော့ဟုတ်ကဲ့ဒါပေမဲ့တကယ်တမ်းကြည့်တဲ့အမြင့်ကြီးတဲ့ကြားရတာဒီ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 ဒါကြီးတဲ့ဒီအဲ့ဒီတော့ဖွဲထားတဲ့ပုံစံကြီးတဲ့အမြင့်ကြီးတော့ပြောင်းပါခင် use this key order one လာတော့တယ်ဒါနဲ့ extra high for the light on it and the hd down what will be the height of the down the light on in our key toy အဲ့တော့ဒီတဲ့ပုံမှာရှိတာ8.8 down to die 1 down 8 နဲ့ fight down နဲ့ hit down ပဲ1 down ပဲ8ကို fight down နဲ့ hit down ပဲ1 down ပဲ1 down နဲ့ hit down ဒီ hit down west ဒီ hit ကို fight back နဲ့ဖြစ်တယ်ဒီလိုသုံးရတဲ့ဒီအောင် fight back နဲ့ဖြစ်တယ်ဒါဖြစ်တယ်ဒီ case က high order point နဲ့ဒီနေတော့က8ဆက်ဆက်ကမဖြစ်လို့အိမ်မလာဘူး1 2 down 1 down $8.5 ကမ္ဘာကဒီလိုနဲ့တက်တက်နေတဲ့အားတွေနဲ့နားတွေရဲ့အတိုင်းဓာတ်တွေအရတော့ရှင်ကြီးတဲ့အထူးသားတွေဖြစ်ကြတယ်။ဒါပေမဲ့ရှင်ကြီးတဲ့ဥတွေလို့ပြောရတယ်။ရှင်ကြီးတဲ့ဥတွေပြောရည်။ရှင်ကြီးရဲ့အပြားတွေရဲ့အထက်တွေရဲ့တက်တက်နေတဲ့အားတွေရဲ့တက်တက်တွေနဲ့အထူးတွေနဲ့ကိုကြီးတဲ့ကိုတူတဲ့ရှင်ကြီးရဲ့ဥတွေရဲ့အထူးသားကြောင့်လည်းပဲ
က်တက်နေတဲ့အနားအနေနဲ့သုံးကြရတဲ့ဒီလိုနဲ့ရောက်တယ်။ Hollow Tonic Similar Tonic Similar Tonic has a big gate with a length of the component dimension in the same visual.Similar solid has the surface area provisional to the square of the length of the corresponding pipe. They are more provisional to the cube of the length of the corresponding pipe. And the mass is on the low to the sky. That's the way. And the area is on the low to the sky. That's the way. And the area is on the low to the sky. That's the way.ဆက်မြက်နေဒီအိန္ဒိယချင်းကို3 square ကို5 square ကိုဆိုင်းလိုက်လို့ခင်ဗျာ။ဒုတဲ့အခုကျတော့3 2ကို5 square ပါ။ So this is more than 2 cubes. So one cube for the 3 to 9 and the other for the 5 to 9. For the three similar cubes are fine and ratio of the surface area ကျောင်းတော့။ The ratio of the height is 3 by 5. Ratio of the surface area is 3 square divided by 5 to 5 by 5. Ratio of the volume 3 power 1 divided by 5 power 1. 27 divided by 125.အခုပဲပြခဲ့တာတွေကတော့ဒီတူညီတဲ့ဒဏ်လူတဲ့ပုံလေးနဲ့ပတ်သက်တဲ့အလျားတိုင်းနာတာတွေလူတွေတိုင်းနာတာတွေအေရီးယားတိုင်းနာတာတွေဖြစ်တဲ့ဒီဗီဒီယိုတွေအခြေခံပြီး power point တွေဆက်လက်လေ့လာမှာဖြစ်တယ်။ Now I explain you about the similar surfaces so comparing the height and volume and the area and based on the video you need to further study the power points. အခုကပါတင်ခဲ့တာဆိုတင်ချတင်ကားလာတင်ပြီနော်အပြီးတဲ့ခါမှာဆိုရင် physics တင်ကားထားတင်မယ် physics က force in 2 dimension เนาะ 2 dimension เนี่ยနှစ်ဖက်ပေါ့လေနှစ်ဖက်အလျားအနံနှစ်ဖက်ရှိတယ်အဲ့လိုနေရာလေးမှာเนาะရှိတဲ့အားတွေကြောင်းအပြင်မှာဖြစ်တယ်အဲ့ဒါနဲ့ပတ်သက်တဲ့ဗီဒီယိုကြည့်မယ်တော့အစားစစ်ချင်းအဆလို့ပေါ့လေဒီဂုံးဆောင်ကိုဆွဲတင်တာနဲ့ပတ်သက်တဲ့ two dimension เนาะဟိုအတိုင်းလာနှစ်ဖက်เนาะအဲ့လိုရှိတဲ့ two dimension ရှိတဲ့အားတွေတွက်မယ်အဲ့မှာဆိုရင် f က force ရှိတယ် t ကတော့ strain မှာရှိတဲ့ table မှာရှိတဲ့ tension a ဆိုရင်ဒါ gravity a ကအရှိန် g ကကမ္ဘာမြေရောက်ဆွဲရပြောင်းဖြစ်တဲ့အရှိန် f t ဒါနဲ့ fire ကတော့တောင်းနေဖြစ်ပြီး r ကတော့ဒီ reaction ဖြစ်တဲ့ normal reaction ဒါပြန်ပြီးခုခံမှုဟိုပေါ်ပြလာဖြစ်တယ်In this case, this is a force in a two dimensions. So F is a force, you need a Newton, D is a tension and strain cleaver, you need a Newton, M is a mass and units kilogram, A is a acceleration, you need a meter per second, and G is a acceleration due to gravity, so the meter per second, squares are theta and phi are the angle, so you need theory, and R is a normal reaction, you need a N. D pass when D is equal to N, so R will be a.ဆွဲလိုက်ဒီတောင်းဆွဲလိုက်တယ်ဆိုရင်ဒီမှာ angle theta နဲ့ဆွဲလိုက်တယ်ဆွဲလိုက်တဲ့အခါမှာ vf ကိုမှ cos theta နဲ့မြှောက်လို့ရတာနဲ့ graph to n နဲ့မြှောက်လိုက်တယ်ဆိုရင်ဒါအရှိန်เนาะ f cos theta ဆိုရင်ဒီ n နဲ့ a နဲ့မြှောက်တာနဲ့ညီမယ် in this case this object is pulled by the force in this direction this angle theta so that for the we calculate f cos theta multiply m square to the f multiply cos theta equal to mass multiply acceleration so this is the a equal to f cosဒီဒါတပိုက်လိုက်အဲအဲ့တော့ f cos theta ဆိုရင် m နဲ့ညီတယ်အဲ့တော့ a ဆိုရင် f cos theta ကို m နဲ့ဆားရတယ်ညီတယ်အဲ in this case this one is a gravity so in this case this is the r reaction f sin theta here this is the mg so in this case mg equal to f sin theta plus r ဒီပါစီဒီဝတ္ထုကဒီလိုတင်နေတယ်ဆိုတော့ကမ္ဘာကြီးရဲ့ဆွဲရ mg ရှိတယ် r နဲ့ f sin theta အပေါ်သွားနေတယ်ဆိုရင်တင်ညီနေတယ်ဆိုတော့ mg ဆိုရင် f sin theta plus r နဲ့ညီတယ်အဲ့တော့ r ဆိုရင် mg minus f sin theta နဲ့ညီတယ် so this one is a the fOur force are the R and the Fi theta. Our force is Mg. In this case, Mg equal to Fi theta plus R. Therefore, the R equal to Mg minus Fi theta. And acceleration down slope.ဒီမှာဆိုရင်ဒီတောင်းတိုင်းကိုစပါလေ။တွားတဲ့ဆန်ဒီရာဘူးဘာရှိတဲ့အားကိုနှစ်ခုခွဲလို့ရတယ်။ဒီတောင်းလာဆိုရင် MG cos theta ဒါ MG sin theta ဖြစ်တယ်။ MG ရောဒီတိုင်းတွားတဲ့ reaction ဒီတိုင်းဖြစ်တယ်။ So this is a subject M is a plate mass this is a moving through the slope
In this case, we can see that this direction is a preparation for MG. And so MG causes this component, MG sign like better to the slow, and this is the RS reaction. So those diagrams you can draw like this. And I am going to say MG as MG sign the line, you know, A as MG sign the line. And you know, you must say MA equal to MG sign the line, A equal to G sign the line. In this equation, we write tau as an equation like MA is equal to MG sign the line, A is equal to G sign the line. And this one is the saturation on the slope. So the above sway what they are actually out sway they are MG sign the line and E. And I'll go a little pop your. So in this case, my is on the slope, the angle beta. So the upward force is F and the downward force is MG sign the line. And I'll jump low, I'll above what is, you know, MB are so F minus MG sign the line and E. You know, AR F minus MG sign the line divided by M and E. So the point is that this one is our moment. In this case, the equation will be this MA equal to F minus MG sin theta. If the area is greater than the MG sin theta, the mass will associate up the slope. So therefore, the MA equal to F minus MG sin theta. So the A equal to F minus MG sin theta divided by M. And if the, this one is F equal to MG sin theta, the one way stationary, if the F is less than the MG sin theta, the mass will associate down the slope. Therefore, the MA equal to MG sin theta minus F, so the A equal to MG sin theta minus F divided by M. And now, this slope mass will pull in as well, this one here, and one here, two are square R, T, and this one, M, two are square T here, MG sin theta, this one here, down one, this one, and get here. So this one is this M1 is on the slope, so this is a T, and this one M2, the direction also T, and the MG sign like the direction, this is the angle theta. So, M1 is not to below, imagine you must say M1 is MG sign theta minus D and E there, down to E as M1, G sign theta minus M1 is and E there. And now to go M2 as well, you know, blue here, so M2 is T minus M2 G and E, below T is M2 A plus M2 G and E there. So that there are two things. So for the mass one, we write down the equation. N1 equal to N1G sin theta minus T. Therefore, T equal to N1G sin theta minus N1A. For the M mass M2, we can also write down M2A is equal to T minus M2G. So that T equal to M2G plus M2A plus M2G. By combining these two equations, we can write down equations as N1G sin theta minus M2A equal to M2A plus M2G. So from here, you got A equal to N1G sin theta minus M2G divided by N1 plus N2. So the new idea is sufficient to come out. N1G sin theta minus N1A are so in M2A plus M2G. Then you get to A are so in N1G sin theta minus M2G O N1 and M2 Savi or Kuru Yara today. So that if the M1 is slightly less than the M2G, M1 will accelerate up the slope, and the M2 will accelerate down. Each will have the acceleration A. Now, the yellow M1 is slightly M2G, that will be on the negative swing, not A R swing, the M1 above, control into the one, and we are above Java machine. So that it can be calculated by this equation, and machine A, Java to unite in the Kuala Yama machine. Now I have to explain you about the two-dimensional motion. So and I show you about the equation, formula and the basic principle. Based on the video, you will further study the PowerPoints. ဟုတ်တင်ခဲ့တာအင်တာနက်ရှင်နယ်ကာရီကူလာမှာသင်တဲ့เนาะမက်စ်နဲ့ဖစ်စစ်ကိုသင်တာဖြစ်တယ်အဲပြီးတော့မှဟိုအင်္ဂလိပ်သင်ခန်းစာဆက်သွားမယ်အင်္ဂလိပ်ကเนาะဗီဒီယိုတက်ဝိုင်ဖိုင်ကိုကြည့်မယ်အဲတော့အင်္ဂလိပ်မှာဆိုရင်ဒါအင်္ဂလိပ်စာတက်စ်ဖို့ပေးထားတယ်အင်္ဂလိပ်ထိတ်တန်အင်္ဂလိပ်နောက်ပြီးတော့ရေးရတဲ့အင်္ဂလိပ်
Self service in the supermarket, no? Self service are quite good, you know, a lot of quite good, see, passing by, So you need to listen to my explanation and read the passage and do the exercise. You shame the other, not how, not how, you know, he's about to be a part, you are leading up, you know. During the last few years, no, not so big and young, must be. There has been an enormous increase in number of shops, Elikama stores and supermarket, which provide facilities for sales service. Look at the name of the Chinese store, the supermarket, the supermarket, Their general purpose is to protect goods of every description, attractively and hygienically and in perfect condition. To do it, they will use a general purpose of this. If you see the Oma, no, to need to wear gown, sweat on move on, plant shins, or your baby or bean and wicked. So that, Bajamlu, Elopia, the customer can sell herself. Can customer wear, we are to wear, low line, and then pay for the goods with a minimum of delay. The organizer of the sales service store had their difficulties. They must display great number of goods in minimum space without covering up anything. They must deal with the participants for that require different range of temperature. They must arrange a speedy flow of customer pass the cash register without over testing the operator. For the purpose of the display, many devices are used as such a long lens or the adjustable shell to take the various side of the pack. Which is good at the required temperatures. They are at 0 degree Fahrenheit for frozen food. The problem of the quick payment has been solved. By use of the modern cash register. Once a machine called the automatic itemizing and chain computing cash register. Now,
prejudice we think that you the first record the course of each item ပထမအချက်ဟောအားတော့နော်ဒီလိုတစ်ခုတစ်ခုချင်းစီနော်အရာတစ်ခုချင်းစီရဲ့တန်ဖိုးကိုတွက်တယ် and total the base နောက်ပြီးတော့စုစုပေါင်းပုံကြားစီကိုပေါင်းလိုက်တယ် then it also register the sign given payment နောက်ပေးတဲ့ခါမှာဆိုရင်လည်းပြန်အမ်းငွေကိုပမာကိုလည်းတွက်တယ် and the shoot of the right chain into get near the customerအဲ့ဒီကမှဒီ customer ဝယ်တဲ့လူရဲ့နားမှာရှိတဲ့ဒီလိုနော်ဒီဖန်ခွက်လေးတဲ့ခွက်လေးတဲ့ဟိုကမှန်ကန်တဲ့ငွေပမာဏကိုပြန်အမ်းပေးတယ် Some of the advantage of sales service seem to be that တချို့တော့အဲ့လိုတော့ကိုယ့်အကူလုံနိုင်တဲ့ဒီ sales service တွေကတော့ဗာလဲဆိုရင် there is a no waiting to be sold စောင့်စားဖို့မလိုဘူး there is a wide variety of choice ဒီစရာတွေလည်းများတယ် and is claimed that the pre-pack meat and vegetable are hygienicအကျိုးတင်ပြီးထုတ်ပြတာရဲ့အသားတွေအသေးအပြတ်တရားဆိုရင်တော့တန့်ရှင်းတယ် shopping is set to be most in line တော့ဈေးဝယ်ရတာပို့ပြီးတော့စင်အစီအစဉ်ကြလာတယ် more economical ပို့ပြီးတော့လေနော်စီးပွားရေးနော်စီးပွားရေးဟောပါလေစီးပွားဖြစ်လာတယ်ပေါ့လေ nevertheless many people sleep prefer to shop by small shopkeeper တို့တော့လည်းတချို့များသောလူတွေကတော့ဗာလဲဆိုရင်ဒီ shopkeeper ပေါ့လေဈေးရောက်တဲ့လူတွေကလည်းပေးတာကိုတို့ပေးတာကိုလိုချင်ရတယ်ကိုယ်တော့ personally လူတို့လူကိုယ်တိုင်ပြည့်တဲ့လူတွေဒါမှ we deliver goods to their home ဒါမှမဟုတ်လည်းအဲ့ဒီနော်သူတို့အိမ်တွေကိုဝေကိုပစ္စည်းကိုပို့ပေးတာကိုလူလားရတယ်တဲ့ဆိုတော့ you have to listen to the my explanation and also do the exercise အဲ့ဒါနဲ့ပတ်သက်လို့ရှင်းလင်းချက်ကိုနားထောင်နားထောင်ပြီးတော့လေ့ကျင့်ခန်းလုပ်အဲ့တော့ before you do the exercise you need to read through the passage နော်ဒီလေ့ကျင့်ခန်းမလုပ်ခင်မှာတော့ဒီဟာကိုပြန်ပြီးတော့ဒီနော်စာပိုက်ကိုပြန်ဖတ်ဖို့လုပ်တယ် answer the following questions in complete sentences အောက်ပါမိကုန်းတွေကိုမိကုန်းအပြည့်နော်ဝါကြအပြည့်ဆုံးနဲ့ဖြေပါ during the last few years what has increased သိပြီးတော့နော်နောက်ဆုံးသိမကြခင်ရဲ့နော်နှစ်ပိုင်းတွေထဲမှာဘာတွေရတိုးတက်လာခဲ့တယ် how are the goods provided in the supermarkets ဒီတော့ပစ္စည်းတွေကိုဒီ supermarket တွေထဲမှာဘယ်လိုပုံစံမျိုးနဲ့နော်ပစ္စည်းတွေကိုပေးတယ်What are the some of the difficulties of each store, such stores? And this room you need to check here the body. What device are used in the supermarket of purpose on display? And the other part of the supermarket is the below the area. And what temperature are for them to get? And you know, care that the scenario hello, hey, Abu Jaima, things in the way. How is a quick payment done?ဘလို့နည်းနဲ့မြန်မြန်ဆန်းဆန်းနော်ဝေပေးဖို့ပြုလုပ်ကြလေ Why is one of the more get register use in the supermarkets နော်ဒီ supermarket ကြီးတွေမှာသုံးတယ်နော်modern get register ဒီဝေသိမ်းဆက်ခါမျိုးကပါလေနည်းနဲ့ other item you can commonly to buy in the sales service ကိုဘလို့နော်ဒီကိုယ့်အကူလောက်ရမယ် sales service store တွေမှာဘလို့နော် item တွေကိုသိမ်းနိုင်ကြလေနာမည်ကဖတ် are the some major sales service store in our countryအဲ့တော့တိုင်းပြည်မှာတော့ဒီလိုကိုယ့်အကူလုံနိုင်တဲ့ sales service store တွေကဘာတွေလဲ What do you prefer a sales service store or traditional shop why အဲ့ဒီเนาะ sales service store တွေဟိုမှာ traditional shop တဲ့ဇာတ်ရင်းကိုကဘာလို့เนาะ pre login ဟိုကစာနာကြည့်လဲဘာကြောင့်လဲเนาะအဲ့ဒါကိုဖြေရမှာဖြစ်တယ်အဲ့တော့အခုเนาะသင်ခဲ့တာကဘာလဲဆိုရင်အင်္ဂလိပ်စာသင်ခန်းစာကိုသင်တာဖြစ်တယ်အင်္ဂလိပ်စာသင်ခန်းစာသင်ခန်းစာပြီးတဲ့ခါမှာဆိုတော့သူဘာကိုဆက်သင်မဲ့ဆိုရင်နော် Greater Economic ကိုသင်တယ်။ Greater Economic ဆိုတာဘာမှဒီမှာရှိတဲ့ curriculum အဲ့တော့အဲ့ဒါကိုကလစ်လုပ်လိုက်မယ် Chapter 5ကိုကြည့်မယ်။အခန်း6ကိုကြည့်မယ်။အခန်း9ကိုကြည့်မယ那အခန်းကားကဘာပေးထားလဲဆိုရင်အဲ့တော့เนาะအခန်းက
ူဖြစ်နော်အခန်းကားမှာဗာပေးသားလို့ဆိုပြည်သူဘာနာကြီးနော်ပြည်သူ့ဘာသာရေးနဲ့ပတ်သက်တဲ့ဏိဒာပြည်သူ့ဘာသာရေးရဲ့အတိတ်ပဲပြည်သူ့ဘာသာရေးသဘောတဝါနဲ့အမျိုးအစားတွေပြည်သူတွေရဲ့ရငွေတဲ့သဘောတဝါအမျိုးအစားတွေရသုံးခံမှန်းရှိကိုစီးရင်တွေအဲ့အရာတွေကိုကြည့်ရမယ်เนาะဒါပြည်သူ့ဘာသာရေးဒါ economics ရဲ့ပတ်သက်လို့ဖတ်ရမယ်ကြောင့အဲ့ဒါပါလို့ဆိုရင် economic နဲ့ပတ်သက်လို့เนาะဖတ်ရမှာလေနောက်တစ်ခါเนาะအေးတခြားမြန်မာသားတို့ပါလို့ဆက်ပြီးပြောမယ်အဲ့တော့မြန်မာသားနှစ်ကအခန်း9အနေနဲ့30ကိုဖတ်ရမယအဲ့တော့အခန်း9နဲ့30ကိုဖတ်မယ်။အဲ့တော့အခန်း9ကဘာပေးထားလဲဆိုရင်အခန်း9ကမိခင်တော်ကဥရောပသာရေးတာနောက်ပြီးတောနထရမုတ်ဆိုးနဲ့နော်တောနုဒရမုတ်ဆိုးနဲ့စတာစင်မေဥပုံညာရေးတာနော်ပညာသင်္ခါမချက်ရလေပန်သီတာဥမောင်ကြီးရေးတာမိတဆိုးရှင်ပြုဥဖို့ကြရေးတာအမျိုးသားနေဥဖို့ကြနဲ့ဗဒမားကြောက်စီသာတက်လို့မန်ပတ်စင်ရေးတာနော်အဲ့ဒါတွေဖတ်ရမယ်ဒါပါလေဆိုရင်ဒီအခန်း9နဲ့30ကိုဖတ်ရမယ်အကြောင်းအရာတွေဖြစ်တယ်နောက်တစ်ခါမြန်မာစာနှစ်ပြီးပြီအမြန်မာစာ၄ဘာဖြတ်ရမလဲဆိုတာပြောမယ
အဲ့တော့မြန်မာစာလေးကဘာဖတ်ရမလဲဆိုရင်မြန်မာစာလေးကအခန်းသုံးကိုဖတ်ရမယ်မြန်မာစာမြန်မာစာအခန်းသုံးကိုဖတ်ရမယ်တော့မြန်မာစာအခန်းသုံးကဘာပေးထားလဲဆိုရင်နော်အဲ့မှာကြည့်လိုက်မယ်အဲ့တော့အခန်းသုံးကဝါကျဆိုင်ရာပြိမှတ်ဖော်ရာတွေဝါကျယိုးတို့ဝါကျယောတို့ဝါကျခွဲပြန်းခွဲပြန်းစိတ်ပြာခြင်းတို့စကားအထာသူတို့အဲ့ဒါတွေဖတ်ရမယ်ဒါပါလေဆိုရင်မြန်မာစာနဲ့ပတ်သက်လို့ဖတ်ရမယ်အကြောင်းအရာတွေနောက်ကဘော်ဒနီဘော်ဒနီနဲ့ပတ်သက်လို့เนาะဒီဇူလော်ဂျီနဲ့ပတ်သက်လို့အဲပေ118ကနေ130ဖတ်မယ်အဲ့တော့ဒီမှာဆိုရင်တော့ပေ120ကနေ118ကိုဖတ်မယ်။ဘာဖတ်မလဲဆိုရင်ဆက်ပြီးကိပေဝါဝါအိတ်ကနေ130ကိုဖတ်မယ်ဝါဝါအိတ်ကနေ130ကိုဖတ်မယ အဲ့တော့အဲ့မှာဆိုရင်တော့အခန်း120 118ဖတ်။ဟောအပင်ကြီးကြောင်းပေါ့လေအဲ့ဒါတွေဖတ်ရမှာဖြစ်တယ်။နောက်ကဇူလော်ဂျီက121က130ဖတ်တယ်ဒီလိုရိုးကလေးတို့လိုက်မယ်ဒီ170ကနေ130ကိုထပ်မယ်အဲ့တော့170က130အဲ့တော့121ကနေ130အဲ့တော့ပတ်ဝန်းကျင်နဲ့ပတ်သက်တဲ့เนาะတရားမှုတွေကုသံရောင်းဝယ်ရေးတည်စီးနမူနာတွေအဲ့ဒါတွေဖတ်ရမှာဖြစ်တယ်เนาะဒါပါလဲဆိုရင်ဒါဖတ်ရမယ်အကြောင်းအရာတွေ
နောက်ကခန္ဓာဗိညာဉ်နဲ့ပတ်သက်လို့ကတော့เนาะ your body 2เนาะပြီးခဲ့တဲ့အပတ်ကအခန်း9နဲ့8ဒီပတ်အခန်း9နဲ့10ဖတ်ရမယ်เนาะ your body 2ကိုသွားမယ အဲ့တော့ခါ90ဖတ်မယ်ဒီကောင်ကတော့အခန်းနဲ့90ကိုကြည့်လိုက်နဲ့ခဏမှတော့အဲ့တော့เนาะခန်း90ဒီကောင်နဲ့နှေးတယ်တော့အခန်း9ကဗာပေးထားလဲဆိုရင်เนาะအဲ့ကျော်ယူမှာတော့လူပေါင်းယူအဲ့နောက်ခုဖတ်ရမယ人哦哎呀都都都哎呀那ခုတင်ကားတဲ့အကြောင်းအရာပါလဲဆိုရင်เนาะဒီပတ် internet channel တင်ကားစာနဲ့ပတ်သက်တဲ့เนาะအဲ့ဒါဒီနဲ့ပတ်သက်လို့တင်ကားနေเนาะအဲ့ဒါပြီးတော့ခါဘာကိုတင်ရမလဲဆိုရင်ဒီ engineer နဲ့ပတ်တာတွေဆက်သွားမယ်
နောက်ဦး international တင်ကားစာเนาะဒီ engineer နဲ့ပတ်သက်တာကြီးဆက်သွားမယ်ရငါငါဆန်းနေတော့အခုเนาะweekly teacher lesson ဆက်သွားမယ်အဲ့တော့ဒီတော့အဲ့ဒီမှာ second weekSecond week lesson ကိုဆက်သွားမယ် Second week April เนาะအဲ့ဒီ lesson ဆက်သွားမယ် April second week ကိုဆက်သွားမယ် Second week ရော April ကိုဆက်သွားမယ်ဆိုရင်အဲ့ဒါဆက်ပြီးတော့အောက်ဆင်းချပါမယ်second week april second week april မှာ design technology เนาะနှစ်ခုကြည့်ရမယ်ဘယ်မှာ video video 3နဲ့ video 4နှစ်ခုကိုကြည့်ရမယ်အဲ့တော့ video 3ကိုเนาะအကျဉ်းကြည့်ပြလိုက်မယ် design technology ပဲဆက်ပြီးသင်ပါပေါ့ဒါ engineer line နဲ့ပတ်သက်လို့ design technology ပါလာရအဲ့တော့အခုဒါပြောတဲ့အကြောင်းကဘာလဲဆိုဒီဇိုင်းရဲ့ technology လောက်ရတဲ့ခါမှာနော်ဟိုစဉ်းစားသင့်တဲ့အကြောင်းအရာတွေပေါ့လေဘယ်အချက်တွေဒီဇိုင်းရဲ့ technology မှာဆိုရင်နော်အသုံးပြုရမယ်ပစ္စည်းထုတ်လုပ်တဲ့ခါမှာဘယ်အချက်တွေကိုအသုံးပြုရမယ်အဲ့လိုမျိုးတွေပေါ့နော်ဟောအဲ့တော့ပစ္စည်းထုတ်လုပ်တဲ့ခါမှာဆိုရင်နော်ဥပမာကြည့်နော်ပစ္စည်းအမျိုးစုံရဲ့နိုင်ငံရေးအခြေအနေတွေအရလည်းပဲဆက်ဆံနေတယ်ဥပမာဒီလူတွေအကုန်လုံးကအခုเนาะဒီနယူးဒေါ်လာရေးကာလာမှာတရုတ်ပြည်ကနေပြီးတော့ဗမာပြည်နဲ့ပတ်သက်လို့အရန်ဝင်ပြီးတော့ဆွတ်ဖက်နေတယ်ရောက်လို့တရုတ်ပစ္စည်းတွေမတုံးတော့ဘူးเนาะမတုံးချင်ဘူးအဲ့လိုဟာမျိုးတွေပေါ့เนาะဒီနိုင်ငံရေးအခြေအနေတစ်ခုကြောင့်မလို့ဒီပစ္စည်းသုံးဆွဲဆွဲတဲ့ခါမှာじゃဘယ်ပစ္စည်းလို့မတုံးပါဥပမာဒီစစ်တပ်ကထုတ်ခဲ့မြန်မာပြည်အရဆိုရင်မတော့ဘူးเนาะအဲ့လိုတပိတ်မောက်တာတွေပေါ့ဒါဆိုပက်ထရိုဒင်းစင်လို့ခေါ်တယ်အဲ့လိုပက်ထရိုဒီဇယ်လို့နဲ့ကြောင်းဆိုင်တဲ့အကြောင်းအရာတွေရတယ်ပဲဒီပစ္စည်းထုတ်လုပ်ပါနော်ဆက်ဆံနေနေထုတ်တယ်မဟုတ်ဒါပစ္စည်းထုတ်လုပ်ကမှဆိုရှယ်အကြောင်းအရာတွေနော်ကမ္ဘာနဲ့ဆိုင်တဲ့အကြောင်းအရာတွေနိုင်ငံရေးအကြောင်းအရာတွေ economic တွေနော် environment တွေဆက်ဆံနေ environment ကဘာဆက်ဆံလဲဆိုတော့ဥပမာ plastic အိတ်တွေသုံးတာကနော်တဘာဝပတ်ဝန်းကျင်ကိုတက်ပြောက်ပျက်စီးစေတယ်ရောမလို့ပြန်ပြောနော် recycle လုပ်လို့ရတဲ့ပစ္စည်းမျိုးတွေကိုအသုံးပြုရမယ်ဒါမျိုးတွေပေါ့နော်ဒါတွေကတော့ဆိုရင်ဒီပစ္စည်းတစ်ခုထုတ်လာတာကအချက်အချက်တွေအများကြီးဆက်ဆံနေတယ်။ရမလို့ဒီလိုဆက်ဆံနေတဲ့အကြောင်းအရာတွေကိုရှင်းပြတာကတော့ကိုယ့်အနေနဲ့ technical လီလာစီတွေမကဘူးပေါ့နော်။သူအခြေအနေအမျိုးမျိုးကိုစဉ်းစားရမယ်။အဲ့လိုစဉ်းစားရမယ်ဘာတွေစဉ်းစားရမယ်လဲ။နော်ကမ္ဘာပတ်ဝန်းကျင်နဲ့ပတ်သက်တဲ့နော်ပညာရေးဟိုပါပေါ့လေကမ္ဘာလုံးဆိုင်ရာနော်နိုင်ငံရေးအခြေအနေတွေလူတွေရဲ့ခံစားမှုတွေယဉ်ကျေးမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေဒါတွေအကုန်လုံးကဆိုရင်ဒီပစ္စည်းကုန်တစ်ခုထုတ်လုပ်တဲ့အခါမှာစဉ်းစားရမယ့်အချက်တွေဖြစ်တယ်။ဒါတွေနဲ့ပတ်သက်လို့တော့ပြင်ပြနေတာဖြစ်တယ်။အဲ့ဒါအဲ့ဒီ lesson မှာအဲ့ဒါတွေပါတယ်။အဲနောက်တစ်ခုကနော်ဒီထုတ်လုပ်တဲ့အခါမှာ social class ပေါ့လေ social class ဆိုရင်ဥပမာအဖြစ်အခု Louis Vuitton တို့ဘာတို့နော် Gucci တို့ဘာတို့လူတွေသုံးချင်တယ်။အဲ့ဒီကရန်စေးကြီးကတဲ့အဲ့ကို3000လောက်ရှိတယ်နော်။ဒေါ်လာ3000ရှိတယ်။အဲ့တော့ဒီအဲ့ကိုသုံးပြရမယ်ဒါကြီးလိုက်တာနဲ့ဒါချမ်းလာတဲ့လူလို့တတ်မှတ်သွားတယ်။အဲဒါကြောင့်မလို့ကိုယ့်အနေနဲ့အခု business လုပ်ခဲ့နော်လူတွေပေါ့လေဥပမာ business လုပ်တယ်အယောင်းဝယ်တွေလုပ်တယ်ဆိုရင်ကိုကပစ္စည်းကောင်းကောင်းကင်သုံးတယ်မှာကိုကလူကယုံကြည်ပါပေါ့နော်အဲဒါကြောင့်မို့အဲ့လိုယုံကြည်အောင်သူ့ရဲ့ social class ကိုမူတည်ပြီးတော့မှတက်ဆိုင်ရာအဝတ်အစားကိုဝယ်ရတယ်အတုံးဆောင်သုံးရတယ်ဒါကြောင့်ဒီအချက်လက်ကလည်းပဲ social class မှာမူတည်နေတာဖြစ်တယ်ဒါကြောင့်ဒီ design technology မှာဒီအချက်တွေစဉ်းစားရမှာဖြစ်တယ်နောက်တစ်ခုကတော့ဘယ်အချက်တွေမူတည်လဲဆိုတော့ social conscience ဆိုတော့ social conscience ကတော့လူတွေနဲ့ပတ်သက်တဲ့နော်ဘယ်လိုအခြေအနေရှိကြလဲမှန်ကလားမှားကလား
เนาะไอ้ด่านี้ปัดเสร็จไอ้เช่นเนี่ยดูแลดีไซน์เทคโนโลยีลงแต่คามาปิสิดีไซน์ลงแต่คามาซินซ่ามาဖြစ်တယ်แล้วปิสิดีไซน์ซื้อมานี้ปัญญาตะคูเนี่ยไม่กล้าอูว่าเนาะแบบบ้องสุบลูซินซ่ามาเลยสุดาดิ global issue กบาลล้วนเนี่ยสั่นเนี่ยเนาะอาจารย์ญาติเนี่ยปัดเสร็จรู้เลยเว้ยเนาะดีอย่างซินซ่ามาอุมารัสเซียอ่ะนี่ปิกูยูเครนโอ้ไต่หมดลงเลยอ๋ออย่างโน้นก็ได้ผิดแก่ BB เลยรัสเซียกองโกเรียเลียเราปิดฉะไล่ได้ปิดฆ่าไล่ได้ด้วยรัสเซียเลียโหไวท์ดับเบิ้ลปอกเลยเออดาမျိုးนี่ป่ะเนาะดกาบาลงใส่อ่ะอิชูนี่มาส่วนดาดีไซน์เนาะเทคโนโลยีมาสร้างได้แฉกดิဖြစ်တယ်เออดีแฉกดิอ่ะส่วนดีดีไซน์ลงได้ทางมาเบแฉกดิสร้างได้มั้ยสัวปอปะได้เออเสียอาอเนเนี่ยดีดีไซน์เทคโนโลยีเนี่ยปัดแต่หาดิเอ้อน่ะเนี่ยปัดแต่ลูกเนาะดีโตตรัคเจอร์แฉกดาดิแล้วเสร็จပြီးတော့ปอปะหาดาดีดีติงกาดีวิดีโอมาปาได้อาจารย์ญาป่ะเออนอกวิดีโอจ้ะတော့บาไปได้เลยสิ April 6เนาะวิดีโอ4ကြည့်လေအဲ့တော့ဒါတွေအကုန်လုံးကဆိုရင်ဒီဒီဇိုင်းတက်ကတော်တွေပတ်သက်တဲ့เนาะဘယ်ဘောင်းဆိုမှနေဘလို့စဉ်းစားသင့်တယ်ဆိုတဲ့အချက်လက်တွေကိုဒါဖော်ပြထားတာဖြစ်တယ်အဲနောက်တစ်ခုနောက်ဗီဒီယို4ကိုကြည့်မယ်ဗီဒီယို4ကဖွင့်နေတော့ဒီလာ22ရက်မနေ့7နာရီပတ်ဝန်းကျင်နော်ဒါ SVU အဲ့တော့ creative thinking and design အဲ့တော့ design ပြုလုပ်တဲ့ခါမှာဆိုရင်နော် twitch ခေါ်မျိုးများနော် twitch ခေါ်မှုအဲ့မှာ very important အစ်စမ်းပြီးတော့ twitch ခေါ်မှုလည်းအရေးကြီးတယ်နော်ကိုကကိုထုတ်လုပ်တဲ့ပစ္စည်းအစ်စမ်းနဲ့ပတ်သက်လို့ဘလို့အစ်စမ်းနဲ့ပြထွင်ရမလဲဘလို့เนาะ simply provide နဲ့အားဘလို့အသိအစားကိုအကုန်ပြအောင်မလဲဒါအချက်အရာဆိုဒီဇိုင်းမှာအရေးကြီးတယ်အဲ creative thinking နဲ့ပတ်သက်လို့เนาะအသိအစားပြထွင်နိုင်တဲ့ပတ်သက်တဲ့အကြောင်းအရာနဲ့ပတ်သက်လို့ရှင်းလင်းသွားတာဖြစ်တယ်အဲ video မှာအဲ့အချက်လည်းပါတယ်နောက်တစ်ခုကပါပါလေးလဲဆိုရင်ဒီ creative ခုနဆရာပြောခဲ့တိုင်းပဲเนาะဆရာကအရာကြည့်ရမယ်เนาะ twist ခေါ်မျောမြင်ရမယ်အသိအစားပြထွင်ရမယ်အဲအသိအစားပြထွင်ဖို့အတွက်ကအရေးသွေးရှိဖို့တွေเนาะလှပါဖို့တွေအဲ့အဲ့အမျိုးတွေနောက်ပြီးတခြားလူတွေကခံစားမှု cognitive ပေါ့လေတခြားလူတွေကပတ်သက်တဲ့ခံစားမှုတွေနဲ့ပတ်သက်လို့တော့ဘလို့လို့ရှိတဲ့ဒီဟာကိုကြည့်ရမယ့်လူတွေကဘလို့နော်ဟိုသဘောကျနှစ်သက်တယ်ဒီဟာတွေပတ်သက်လို့လည်းဒါကိုဒါစဉ်းစားရမှာဖြစ်တယ်။နောက်ပြီး creative approach မှာလုပ်တဲ့အခါမှာ problem solving strategy ကြံစည်အောင်ဖြေရှင်းရမယ် idea generation နော်ကိုယ့်ရဲ့အသိဉာဏ်ပညာကိုဖုတ်ပေးရမယ် corporate culture နဲ့ပတ်သက်တော့တခြားလူတွေပတ်သက်လို့ခံစားမှုတွေကြည့်ရမယ်နောက်ပြီး cognitive organizer အဲ့နော်ဒီကြားလူတွေကိုဒီဇိုင်းကိုဘယ်လိုခံစားရတယ်ဆိုတဲ့အချက်လက်တွေကိုပေါင်းစည်းရမယ်ပေါင်းစည်းပြီးတော့မှဒီအမှန်လားဖာသလားသူတို့ဘာလို့လိုချင်တယ်လဲအဲဒါမျိုးတွေကိုကိုတို့ပူပေါင်းတဲ့ဟာမျိုးတွေဒါမျိုးက creative approach လို့ခေါ်တယ် problem solving လို့ကမြေပြဿနာဖြေရှင်းရမယ် idea generation ကိုရဲ့နော်အသိဉာဏ်ပညာသူ့ရဲ့အကြံဉာဏ်ကိုမှထုတ်ပေါ်ရမယ် corporate structure တခြားလူတွေပူပေါင်းဆောင်ရွက်မှုကိုလည်းစဉ်းစားရမယ်နောက် cognitive diary နော်organizer တော့ပါလေဆိုရင်တခြားသူတွေကကိုမြင်ကိုဒီဇိုင်းပေါ်မြင်တဲ့အမြင်တွေလည်းစုစည်းတင်ပြရမယ်ဒါတွေအကုန်လုံးကဆိုရင်ဒီဇိုင်းနဲ့ပတ်သက်လို့เนาะအရေးကြီးတဲ့အချက်တွေဖြစ်တယ်ဒါမှမဟုတ်သူ့နဲ့ပတ်သက်တဲ့ international တွေလို့ဖြစ်တဲ့ balloon testimony တို့ file တို့เนาะအဲ့ဒါမျိုးတွေလည်းပူပေါင်းထားတာဖြစ်တယ်အဲဒီသင်္ကားစာအဲ့ဒါနဲ့ပတ်သက်လို့ဆရာအသေးစိတ်ရှင်းပြတာဖြစ်တယ်အဲ့ဒါမျိုးအဲ့ဒီမှာဆိုရင်တော့ဒီ black နဲ့ပတ်သက်တဲ့เนาะဒီဟာတွေဒီအရောင်စင်းနဲ့ green ညဘလို့လဲ black ညဘလို့လဲ red ကတော့ဘလို့လဲအဲဒါမျိုးတွေပေါ့လေအယောင်နဲ့ပတ်သက်လို့လည်းဒီ address ဆိုရင်ဒါတရုတ်တရားအဒီအောင်ရမ်းကြိုက်တယ်။ဘာကြောင့်လဲ?လက်လာပါများတယ်ဟိုပေါ့လေအ내ရောင်မကြိုက်ဘူး။အ내ရောင်ကချက်သေးမရှိဘူးလို့ယူဆတယ်။အဖြူရောင်ဆိုလည်းကြိုက်ကြတယ်။ဘာကြောင့်လဲ?တန်ရှင်းဖြူရှင်တယ်ဆိုတဲ့သဘောရှိတယ်။အပြာရောင်ဆိုတော့စိတ်နဲ့စုံနာအေးညာမှုရှိတယ်။ဒါအယောင်အစင်းရွေးချယ်မှုကလည်းပဲဒီဇိုင်းမှာအရေးကြီးတဲ့ချက်ဖြစ်တယ်။ဓာရီနဲ့ပတ်သက်လို့လည်းရေးပြနော်ပေါ်ပြထားတာဖြစ်တယ်။အဲတော့ဒီဇိုင်းတင်မဲမားတွေအနေနဲ့ဒီဇိုင်းကိုမှနော်အဓိကပြောရမယ်နော်ဒီဇိုင်းပရိကိုနားရရမယ်เนาะဒီဇိုင်းကိုစနစ်တကျပြုရမယ်အဲ့ဒီကမှာအစီအတိုင်းကိုเนาะအမှန်ပြအောင်လုပ်ပြရမယ် total quality management ဆိုတာတစ်ခုတစ်ခုမှာเนาะတွားတဲ့အခါပစ္စည်းထုတ်လုပ်တဲ့အခါမှာဆိုရင်ဒီစိတ်ဒီဘိုင်းတစ်ခုလုံးစီကိုတိုင်းတာရမယ်เนาะဘယ်လောက်လွဲချော်နေလဲဆိုတာကြည့်ရမယ်သတ်မှတ်တဲ့เนาะလက်ခံနိုင်တဲ့အတိုင်းအတာတွေမှာရှိရမယ်เนาะအစီအတိုင်းမှာလုပ်ရမယ်ဒါဆိုရင် total quality management အားလုံးပြီးတဲ့အခါမှာတစ်ခုလုံးနဲ့ပတ်သက်တဲ့အရေးကိုစမ်းစစ်ရမယ်အဲ့လိုမဟုတ်ဘဲနဲ့เนาะလုတ်ကျင်လို့လုတ်လိုက်ပြီးတော့မှမှားတယ်ဆိုရင်ဒီပစ္စည်းတွေအများကြီး waste ဖြစ်သွားတယ်အဲ့
အဲ့လိုမဖြစ်အောင်လို့တိုးတဲ့ quality management ပါဆိုရင်ဒါဒီဇိုင်းပြုလုပ်တဲ့အခါမှာအရေးကြီးတဲ့ဖြစ်တယ်ဒီအချက်ကလည်းစဉ်းစားရမှာဖြစ်တယ်ဒါဘယ်အလုပ်ပဲလုပ်လို့ကို့အနေနဲ့အသေးစိတ်ကအစာကြည့်ပြရမယ်နော်ကြည့်ပြီးတော့မှအဲ့ဒါတွေကိုမှန်ကန်အောင်ပြုလုပ်ရမယ်ဒါမှအဲ့ဒါအကုန်လုံးပေါင်းစုံလိုက်တဲ့အခါမှာဆိုရင်မှန်ကန်တဲ့ဒီဇိုင်းဖြစ်မယ်နောက်မို့ဆိုရင်အကုန်လုံးပြီးတော့မှပါတယ်ဆိုရင်ဘယ်ရဆာပြီးတော့ဘလို့ပြင်ရမှမသိဘူးဖြစ်မယ်ရောက်လို့အဲ့ဒီဒီဇိုင်းလုပ်တဲ့အခါမှာဒီဇိုင်းတွေရတယ်ပဲ complex design ပြီးဆိုတာဒီဇိုင်းရဲ့ပတ်သက်လို့ရမှာအချက်လက်တွေကုလားဆရာပြောလို့ပေါ့လေဒီပတ်ဝန်းကျင်အခြေအနေတွေရောနိုင်ငံရေးအခြေအနေတွေရောစီးပွားရေးအခြေအနေတွေရောလူတွေနဲ့ပတ်သက်ခံစားမှုအခြေအနေတွေရောဒါတွေကိုစဉ်းစားရမှာဖြစ်တဲ့အတွက်အဲ့ဒီဒီဇိုင်းပြီးလာဆိုရင်ညာလောကကျင်တော့တချို့ဒီဇိုင်းတွေရာပြီးရှုပ်ခွင်းမှုရှိရဲဒါတွေကအစိတ်အပိုင်းခွဲခြားပြီးတော့နော်နားလည်အောင်ရှင်းလင်းတင်ပြဖို့လိုရဲ့ဒီချက်တွေကိုဒါဗီဒီယိုမှာတင်ပြရမှာဖြစ်တယ်အဲ့တော့အဲ့ဒီဇိုင်းနဲ့ပတ်သက်တဲ့ကန့်သတ်ချက်တွေရှိတယ်ကန့်သတ်ချက်တွေ limitation တွေရှိတယ်နော်အမျိုးအစားတွေပစ္စည်းတွေတံပိုးတွေပစ္စည်းသုံးတဲ့အမျိုးအစားတွေအလေးချိန်တွေထုတ်လုပ်မှုတွေဤပညာတွေဈေးကွက်ဝင်မှုတွေဒါတွေလည်းဒီဇိုင်းမှာစဉ်းစားရမယ့်ချက်ဖြစ်တယ်နော်ကိုကဒီဇိုင်းတော့ကောင်းပါတယ်ဒါပေမဲ့လက်တွေ့လုပ်နိုင်မှုပစ္စည်းမရှိဘူးဤပညာမရှိဘူးဆိုရင်ဒီဇိုင်းကအလကားပေါ့လေရောက်လို့အဲ့လိုဒီဇိုင်းလုပ်တဲ့အခါမှာဆိုရင်အဲ့ဒီဇိုင်း solution ထုတ်တဲ့အခါမှာကိုကပရမဒီပုံစံလိုက်ဒီဇိုင်းထုတ်ထားပြီမဲ့အချက်အလက်မျိုးစုံကြောင်းမျိုးလိုဒီဇိုင်းကိုပြုပြင်ကြောင်းရတာမျိုးဖြစ်တဲ့တော့ problem solving လုပ်ဖို့ဒီလိုအပ်တာဖြစ်တယ်ဟောဒီဇိုင်းလုပ်တဲ့အခါမှာလည်းပတ်သက်တဲ့အချက်အလက်တွေကိုဒါဆရာပြောပြနေတာဖြစ်တယ်အဲ့တော့ project design ကိုစဉ်းစားတဲ့အခါမှာလိုအပ်တဲ့ project design ကိုအစအနေပြီးတော့မှ design စပြီးတော့ရေးရမယ်။ရေးတဲ့အခါမှာအဲ့ design နဲ့ပတ်သက်တဲ့ design တွေရဆိုရင်ဘယ်လိုအချက်လက်တွေနားလည်ရမယ်ဆိုတဲ့အကြောင်းကိုပြောပြတာဖြစ်တယ်။ဒါကြောင့်ဒီနေ့ lesson မှာ design and technology lesson အကြောင်းဆရာတင်ပြတယ်။အဲ့ design and technology မှာခုနပြောလို့ပဲ design တစ်ခုထုတ်လုပ်တဲ့အခါမှာဆိုရင်အခြေအနေမျိုးစုံကိုကြည့်ရမယ်ဒီအချက်တွေရှိတယ်။နောက်တစ်ခါ design နဲ့ပြုလုပ်တဲ့အခါမှာ design နဲ့ပတ်သက်လို့နော်လူတွေရဲ့ခံစားမှုအခြေအနေတွေနော်ဘယ်ပေါင်းစုံကြည့်ရမယ်ဒီဇိုင်းဘရီကိုရေးရမယ်။နောက်ပြော့နော်အသိညာပညာကိုတိုးချဲ့ပြီးတော့ထုတ်လုပ်ဖို့လိုအပ်တယ်။ဒီဇိုင်းနဲ့ပတ်သက်တဲ့ကန့်တတ်ချက်တွေရှိတယ်။အဲ့ဒါတွေနားလည်ရမယ်။ဒီဇိုင်းနဲ့ပတ်သက်လို့အရေးကြီးကောင်းမွန်အောင် total manage quality management ကိုပြုလုပ်ရမယ်။ဒါဆိုရင်ဒီဇိုင်းတက္ကနိုလော်ဂျီနဲ့ပတ်သက်လို့အရေးပါတဲ့အချက်ဖြစ်တယ်။ဒါမှမဟုတ်ဒီဒီဇိုင်းတက္ကနိုလော်ဂျီကကိုယ်ကဘယ်လုပ်ငန်းနဲ့လုပ်လို့နော်အင်ဂျင်နီယာပစ္စည်းထုတ်လုပ်တာပဲဖြစ်စိုင်ခင်းတာပဲဖြစ်ဖြစ်အလှကုန်ပစ္စည်းပြုလုပ်တာပဲဖြစ်ဖြစ်နောက်ဆုံးခမင်းချင်းချက်ပြီးရောင်းတာပဲဖြစ်ဖြစ်အစင်းအစင်းတိုင်းမှာကိုယ်အနေနဲ့ရဆိုရင်စနစ်တကျနော်စီစီပြီးတော့တင်ပြဖို့လိုတယ်ဒါဆိုရင်တွဲခေါ်မြန်မီမှုကိုအခြေခံတဲ့နော်စဉ်းစားမှုကိုအခြေခံတဲ့ပညာဖြစ်တယ်နော်ဒါလိုပညာမျိုးပါဆိုရင်ဗမာပြည်မှာဒီဇိုင်းရဲ့တက္ကသိုလ်ကြီးမတင်သေးဘူးနော်ဘလို့ဖြစ်နေလဲဆိုတော့အခုမှအစိုးရတွေပြုံးပြောင်းရတယ်ပညာရေးဝန်ကြီးတွေအမျိုးမျိုးပြောင်းရတယ်ဒါတွေပဲ physics chemistry math biology ဒါတွေပဲဆက်သွားတယ်ဒီအစိုးရတက်လက်ဒါပဲဟိုအစိုးရတက်လက်ဒါပဲနော်အခုတော့ပြောနေတာပါပြောလဲဆိုတော့တွေးခေါ်မြန်မီမှုအခြေခံတဲ့ပညာရေးဖြစ်ဖို့ရမို့တဲ့နော်စဉ်းစားဆင်ခြင်မှုဘယ်မှာလဲစဉ်းစားဆင်မှုအခြေခံတဲ့ကပညာရေးတကယ်တည်းလည်းတွေ့ပါလေနော်စဉ်းစားဆင်ခြင်မှုဆိုတာကဥပမာ biology လို့ဒီမှာရှိတဲ့နော်လူရဲ့အစိတ်အပိုင်းတွေကြီးလို့ chemistry လို့ဒါနဲ့ဒါနဲ့ပေါင်းလို့ physics ဆိုနော် mathematics physics ဆိုကဒါအားဘလို့ရှိလို့ဒီလို theory တွေကဒါစဉ်းစားဆင်ခြင်မှုဟုတ်ဘူး math မှာ geometry ဆိုစဉ်းစားဆင်ခြင်မှုပါတယ်အရေးကြီးဆုံးချက်ကအခုလို design technology ပါလားနော်အဲ့ဒါစဉ်းစားဆင်ခြင်မှုအမှတ်တပါတယ်ဘာဖြစ်လို့လဲဆိုတော့ဒါနီးပညာတွေမကဘူးလူတယောက်ရဲ့အစိတ်အပိုင်းတွေနော်နောက်တစ်ခါလူမှုရေးအခြေအနေတွေနိုင်ငံရေးအခြေအနေတွေဘက်မျိုးစုံစီးပွားရေးအခြေအနေတွေအကုန်လုံးကစုချုပ်ပုံကတ်တဲ့ပညာမျိုးစုပေါင်းထားတဲ့ဘာသာဒီဘာသာဘာမှကြီးမှမတင်သေးဘူးလုံးဝမတင်သေးဘူးနော်နောက်လည်းတင်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့တင်တဲ့ဆရာတွေကိုယ်တိုင်ဒီဒီရထားတဲ့ဆရာတွေကိုယ်တိုင်ကဒီဇိုင်းတက္ကနိုလော်ဂျီကိုသူတို့မသိခဲ့ဘူးဒါဟိုဆရာတို့အနေနဲ့က IQ ပိုင်းရတယ်စပြီးတော့တင်တယ်ဒီဇိုင်းတက္ကနိုလော်ဂျီဘာကြောင့်လဲဒါအမှန်တမ်းအရေးကြီးတဲ့ပါကတွေးခေါ်မြော်မြင်မှုအခြေခံတဲ့ပါကဖြစ်တယ်။တွေးခေါ်မြော်မြင်မှုကလည်းပစ္စည်းထုတ်လုပ်တာပဲဖြစ်ဘယ်လိုလုပ်ငန်းမျိုးဖြစ်ဖြစ်တွေးခေါ်မြော်မြင်မှုအရေးကြီးတဲ့ဘယ်ဘောက်ဆိုပါနဲ့ဒီကြီးချူနိုင်မှုကအရေးကြီးတဲ့ဒီပညာကိုဆရာသင်ပေးနေတာဖြစ်တယ်။ရမလို့အဲ့ဒါနဲ့ပတ်သက်လို့ ADMC သူ့ကို3เนาะဗီဒီယို3နဲ့ဗီဒီယို4ကိုကြည့်ရမယ်။အသေးစိတ်ကိုရှင်းပြထားတယ်။အခုကတော့ဗီဒီယိုတွေကအားလုံးပါရင်เนาะ2နာရီကျော်3နာရီပြီးပါရှိတဲ့အတွက်တော့ဒီတစ်ချိန်နဲ့တော့မလောက်ဘူး။ဒါအောင်ဆရာအကျန်းချင်းစုချုပ်ပြီးတော့တင်ပြတာပဲဒီတော့ပါလေကြည့်ရမယ်ဆိုတာအဲဒါ April 2nd week lesson မှာအဲ့ဒါကြည့်ရမှာဖြစ်တယ်เนาะအဲ့တော့အခုဆရာအခုเนาะတင်ခဲ့တဲ့နေရာကိုပြန်ပြီးတော့ဏီကုန်းထုတ်မယ်ဆိုရင်ဒီနေ့က week 15 lesson တင်တယ် week 15 နဲ့ပတ်သက်လို့ဗမာပြည်ကာရီကူလာမှာတင်တဲ့เนาะဒီဗမာပြည်မှာတင်တဲ့ဒီ test board တွေအဲ့ဒါတွေနဲ့ပတ်သက်လို့ဆရာတင်ပြတယ်เนาะအဲ့ဒါတွေနဲ့ပတ်သက်တဲ့ဗမာပြည်ကာရီကူလာကြည့်ရမယ်เนาะဒီစာအုပ်တွေကဗမာစာတွေပါကြည့်ရမယ်အင်္ဂလိပ်စာပါပြန်ကြည့်ရမယ်တင်ချပါကြည့်ရမယ်ဒါလေးပြောတယ်နောက်က international curricular နဲ့ပတ်သက်တဲ့เนาะဒီ math တို့ physics တို့အဲ့ဒါပါလားဒီအဲ့ဒါတွေဆရာသင်တယ်နောက်ကเนาะ english စာသင်ခန်းစာဆရာသင်တယ်နောက်က botany တို့ zoology ပါကြည့်ရမယ်
အနာတော်မီနဲ့ပတ်သက်လို့ပါကြည့်ရမယ်ဒါတွေတင်တယ်ပြီးတော့မှအားလုံးစုချုပ်ပြီးတော့မှဒီ engineer တွေ live မဲ့တွေ့ရ design technology တင်တယ် weekly စ THS lesson 0.213နော်အဲ့ဒါကို clear လုပ်လိုက် clear လုပ်လိုက်ပြီးတော့မှနော် second week of april အဲ့ရ video 3နဲ့4 design technology ကိုလေ့လာမှာဖြစ်တယ်နော်အဲ့ဒီ video တွေကြည့်ရမှာဖြစ်တယ်တော့ဒီနေ့ဆရာတင်ပြမှုကပိုင်းရတော့ဒါပဲအဲ့တော့ဘာတွေမေးရအောင်မသားလို့တမီးလို့မေးစရာရှိကြလေလားကြားရတော့မသိဘူးဘာမေးစရာရှိကြသေးလဲဘာမေးစရာရှိကြသေးလဲကြောက်ရှင်ဘာမေးစရာရှိကြသေးလဲဘာမေးရအောင်မလဲကြောက်ရမ哎把你要呢把你要呢把你要呢你这样没去玩是呀好比呢哎呀နော်အခုကြားတယ်နော်တင်တင်ရရလေကြောက်အောင်လေဘာလဲဘာလဲကြောက်လေဟုတ်ပြီနော်ပြန်မေးစရာမရှိရင်ဒီနေ့ဒီလောက်ပါဒီနေ့ပြီဟုတ်ပြီနော်အဲ့တော့နော်အခုကြားတယ်နော်တင်တင်ရရလေဆရာမကြားဘူးဆရာကနောက်ပိုင်းရဟာဟုတ်ဒီနောက်ပိုင်းရဟုတ်တယ်အတားပြတ်သွားတယ်ဟိုဖွာဗီဒီယိုတင်ပေးမယ်လေဗီဒီယိုတင်ပေးလိုက်မယ်နော်အဗီဒီယိုမှာပြန်ကြည့်ပေါ့နော်ဟုတ်ပြီနော်ပြန်မေးစရာမရှိရင်ဒီနေ့ဒီလောက်ပဲနော်โอเคป่ะเสียโอเคป่ะเสียครับ